င်းရဲ့မီဒီယာတွေအပေါ်မှာပြည်သူတွေရဲ့ရှုထောင့်ကနေရှုမြင်ခြင်းစစ်တမ်းပေါ့နော်ဒီစစ်တမ်းကိုမိတ်ဆက်ဆွေးနွေးခဲ့တဲ့သတင်းအကြောင်းအရာပဲဖြစ်ပါတယ်။ပြည်တွင်းရဲ့မီဒီယာတွေအပေါ်မှာပြည်သက်တွေကနေဒါရှုထောင့်ကနေရှုမြင်ခြင်းပေါ့နော်စစ်တမ်းတွေကောက်ယူခဲ့ပြီးတော့ရရှိခဲ့တဲ့အချက်အလက်တွေကိုသတင်းမီဒီယာတွေနဲ့တာဝန်ရှိလူကြီးတွေကနေပြန်လည်မိတ်ဆက်ဆွေးနွေးခဲ့တဲ့အခမ်းအနားတစ်ခုကိုတော့ပြီးခဲ့တဲ့စက်တင်ဘာလ14ရက်နေ့ကပေါ့နော်ဒါအင်္ဂလန်မှာရှိတဲ့စိန်းလန်းဆိုပြေဂါရမှာကျင်းပခဲ့တာပါဒီအခမ်းအနားမှာဆိုရင်တော့စစ်တမ်းကောက်ယူမှုတွေမှာဆောင်ရွက်ခဲ့ကြတဲ့ IMS ကတာဝန်ရှိသူတွေကနေစစ်တမ်းကောက်ယူဆောင်ရွက်ခဲ့တဲ့လုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးတော့ရှင်းလင်းပြောကြားခဲ့တာလည်းဖြစ်ပါတယ်ရှင့်ဒါတွေနဲ့ပတ်သက်ပြီးတော့လည်း IMS ကသက်ဆိုင်ရာတာဝန်ရှိသူရဲ့ပြောကြားထားမှုတွေကိုလည်းဖွင့်ပြလိုက်ပါတယ်ရှင့် So the purpose of this research has really to find out research ကိုလုပ်ဖြစ်ရတဲ့အကြောင်းအရာတော့မြန်မာနိုင်ငံကမြန်မာပြည်သူလူထုဟာသတင်းမီဒီယာတွေကိုဘယ်အနေအထားရယူနေတယ်လဲပြီးတော့ဘယ်လိုသတင်းအချက်အလက်မျိုးတွေကိုအဓိကရှာဖွေနေတယ်လဲဆိုတော့သိရှိလိုတဲ့ဆန္ဒအနေဖြစ်လာတာပါအဲ့တော့ဒီ research ကိုစလုပ်ဖို့ကျွန်တော်တို့ကြံစည်ခဲ့တာကတော့ပြီးခဲ့တဲ့ဒီဆောင်းရာသီလောက်ထဲရပါပဲနောက်ပိုင်းမှာကျွန်တော်တို့ဒီ online time မြန်မာ research team နဲ့ကျွန်တော်တို့ဆက်သွယ်မိပါတယ်ဆက်သွယ်မိပြီးတော့မေလမှာကျွန်တော်တို့သတင်းချက်လက်ကောက်ယူမှုတွေခုနလိုမျိုးအုပ်စုဖွဲ့ဆွေးနွေးမှုတွေ interview တွေကျွန်တော်လုပ်ခဲ့ပါတယ်အဲ့ဒီနောက်ပိုင်းမှာတော့ကျွန်တော်တို့ကဒီ2လလောက်အချိန်ယူပြီးတော့ဒီကြားရှိလာတဲ့ကောက်ခံတဲ့ချက်လက်တွေကိုပြန်လည်ဝေဖန်ဆန်းစစ်မှုတွေကျွန်တော်တို့ပြုလုပ်ပါတယ်။ဟုတ်ပါတယ်စစ်တမ်းကောက်ရောက်မှာဆိုလို့ရှိရင်တော့ပြည်သူတွေအနေနဲ့သတင်းပေါ်စိတ်ဝင်စားမှုယုံကြည်မှုစားတဲ့အချက်လက်များကိုရခိုင်ပြည်နယ်ကချင်ပြည်နယ်ရန်ကုန်တိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့မှာစစ်တမ်းကောက်ယူခဲ့ကြတာဖြစ်တယ်လို့လည်းသိရပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းပညာအလင်းပွင့်မြန်မာသုတေသနဖောင်ဒေးရှင်းကတာဝန်ရှိသူတွေရဲ့ပြောစကားတွေကိုလည်းအခုလိုပဲဖွင့်ပြပေးလိုက်ရပါတယ်။ရန်ကုန်မန္တလေးတော့တည်တယ်ဒါတော့ကျွန်တော်အဲ့လိုအများအားတော့ချိန်ပြီးတော့ပြောရမှာပေါ့နော်ကျွန်တော်တော့တော့တာကချင်းရခိုင်မန္တလေးရန်ကုန်ဒါမဲ့လူကြီးအရတော့ကျွန်တော်168ယောက်ပဲရှိရဒါမဲ့သူတို့ရဲ့တိကျွမ်းမှုကကျွန်တော်ပြည်နယ်ဘက်ပိုင်းမှာရှိတဲ့လူတွေကမတိတာတော်တော်များတယ်ဒါပေမဲ့တခုကကျွန်တော်တို့မတိတာသူတို့ပြန်တိနေတယ်ဥအဲ့ဒါမျိုးကြီးလည်းကြုံခဲ့ရဆိုတော့သူတို့အနေနဲ့တိုင်းနဲ့ပြည်နယ်နဲ့ခွဲခြားလိုက်ရင်မီဒီယာရဲ့အပေါ်မှာသူတို့ရဲ့အမြင်တွေသူတို့ရဲ့ access ပေါ့နော်သူတို့ရဲ့ရင်းနှီးကျွမ်းဝင်မှုဆိုလို့ရှိရင်တော်တော်ကွာတယ်လူတွေဟာဘလို့သတင်းကိုဘလို့ခါမှစိတ်ဝင်စားတယ်ဆိုတော့သူတို့ရဲ့နေတဲ့တူကကင်းကွာလို့မရဘူးဥပမာကုံစင်းနှုံးပေါ့နော်ဒါမျိုးအစားသူတို့စိတ်ဝင်စားတယ်ကုံစင်းနှုံးသတင်းပေါ့နော်အဲ့ခါကျတော့ကျမတို့ကိုယ်တိုင်ကလည်းကျမတို့ဖွဲ့စည်းအနေနဲ့လည်းသိချင်တယ်ဘာလို့ဆိုအခုမြန်မာမီဒီယာကနောက်ပိုင်းဒီသတင်းကိုနဲ့ပတ်သက်ပြီးတော့ censorship တွေပါလေမရှိတော့တဲ့နောက်ပိုင်းပေါ့နော်သတင်းစာနယ်တွေကဘလို့ရက်တည်နေကြသလဲနောက်ပြီးတော့ကကြတော့ဒီပရိသတ်ကိုသတင်းပေးတဲ့အခါတွေမှာရောပေါ့နော်သူတို့အနေနဲ့ဘလို့အခက်အခဲတွေရင်ဆိုင်နေရမှုရှိသလဲပေါ့နော်နောက်တစ်ခါကျပရိသတ်ကတော့ဒီသတင်းတွေပေါ်မှာလက်ခံမှုပေါ်မှာသူတို့ကိုယ်တိုင်ကဒီသတင်းတစ်ခုကိုယုံကြည်ရမယုံကြည်ရသူတို့ဘလို့ဆုံးဖြတ်သလဲပေါ့နော်နောက်ပြီးတော့ကျမတို့သွားခဲ့တဲ့ data တွေမှာဆိုကစ်ချင်တို့ရခိုင်တို့ပါတယ်အဲ့လိုပရိပခဖြစ်တဲ့ data တွေမှာရောသတင်းတစ်ခုကိုဘလို့ရယူသလဲပေါ့နော်ကျမတို့ကိုယ်တိုင်ကလည်းအဲ့လိုမျိုးသိချင်တဲ့အတွက်ပေါ့နော်ဒီဟိုလေးလာရေးတွေလုံးမဲဆိုပြီးကျမတို့လည်းဆုံးဖြတ်ဖြစ်သွားတာပါဟုတ်အခုပြုလုပ်ခဲ့တဲ့အခမ်းအနားမှာဆိုရင်တော့သတင်းမီဒီယာတွေနဲ့တခြားအဖွဲ့အစည်းတွေကနေသိရှိလို့တဲ့အကြောင်းအရာတွေကိုလည်းမေးမြန်းဆွေးနွေးခဲ့ကြပါတယ်။ဒါတွေပြင်ပြည်တွင်းရဲ့မီဒီယာတွေအပေါ်မှာပရိသတ်တွေရဲ့အမြင်စကားဝိုင်းဆွေးနွေးပွဲကိုပါပြုလုပ်ခဲ့ပြီးတော့သတင်းမီဒီယာနယ်ပယ်အသီးသီးကပါပါဝင်ဆွေးနွေးခဲ့ကြတာဖြစ်တယ်လို့လည်းသိရပါတယ်ရှင်။